အားလုံးပဲမင်္ဂလာပါကျွန်တော်နာမည်နေမြောင်းခင်ပါကျွန်တော်က MCTC မြန်မာ Creative Technology College ရဲ့ CEO ပါကျွန်တော်တို့ college က2019ခုနှစ်ကနေစပြီးတော့ထောင်ကလေးကနေအခုချိန်ထိ creativity နဲ့ပတ်သက်တဲ့ဖန်တီးမှုတွေအကုန်လုံးသင်ကြားတဲ့အကြောင်းအနေနဲ့ရပ်တည်ပါတယ်ညီမနာမည်ကဖြူဖြူခိုင်ပါ artist name က Mitsuki ပါညီမအခု MCTC ရဲ့ Art and Design major မှာ Higher National Diploma ရဲ့ level 4တက်ရောက်နေတဲ့အကြောင်းဖြစ်ပါတယ်ကိုဆွဲထားတဲ့ပုံကိုအခြေခံပြီးတော့အပြင်မှာတကယ်ဆောက်တဲ့အချိန်မှာအရင် exciting ဖြစ်ပြီးတော့နည်းစပြီးတော့ miniature လောက်ရတာ passionate ဖြစ်လာတယ်ပေါ့နော်ကျွန်တော်နာမည်ကတော့ Sunny Do လို့ခေါ်ပါတယ်ကျွန်တော်တို့ digital artist ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ name က Autumn လို့လည်းခေါ်လို့ရပါတယ်ကျွန်တော်စပြီး join ဖြစ်တာကတော့ digital art နဲ့ပတ်သက်တာတွေကိုလေ့လာခြင်းတဲ့အတွက် search လုပ်ရင်းနဲ့မှဒီအကြောင်းကိုတွေ့တော့အဲ့ဒါနဲ့ကျွန်တော်လည်းစုံစမ်းပြီးတော့ဒီမှာတက်ဖြစ်တာပါပေါ့မင်္ဂလာပါကျွန်တော်လမ်းအောင်ထမခင်ဗျကျွန်တော် MCTC HND3 ကနေဘွဲရပြီးတော့အခုဒီ MCTC မှာပဲကျွန်တော် cosplay နဲ့ crafting ဘာသာရပ်ကိုသင်ပေးနေပါတယ်ခင်ဗျကျွန်တော် mural art ဆိုတာက PVC ပေါ်မှာပေါ့နော် traditional ဖြစ်တဲ့ medium ပေါ်မှာဆွဲတဲ့အရာမျိုးပေါ့အဓိကကျွန်တော်ဒီအောင်ဆွဲရတဲ့ရည်ရွယ်ချက်ကတော့ဒီ photo booth ဆွဲရဲဆိုတာတယောက်တည်းနဲ့လည်းကျွန်တော်ဆွဲလို့မရဘူးနှစ်ယောက်ပေါင်းပြီးဆွဲလို့လည်းမရဘူးဆိုတော့အနည်းဆုံး photo booth တစ်ခုမှာဒီ9ယောက်6ယောက်လောက်ပါဝင်ပြီးဆွဲရတယ်ပေါ့နော်ဘာလို့အဲ့လိုဆွဲရလဲဆိုတော့ team work ဆိုတဲ့အရာလေးကိုပြသခြင်းတဲ့အတွက်ကြောင့်လည်းပါပါတယ်ပေါ့လုံးနေတဲ့တစ်ခြားလုံးမှာတဖြည်းဖြည်းနဲ့ကိုယ့်အကူ enemy အယုတ်တွေ miniature diorama တွေစောက်တာကိုတဖြည်းဖြည်းနဲ့ပို့ပြီးတော့ passionate ဖြစ်တယ်ဆိုတာလည်းကိုယ့်ကိုသိလာတယ်အဲ့တော့အယုတ်တွေလည်းနောက်ပိုင်းအများကြီးဆက်ပြီးတော့လုပ်သွားဖို့ရှိပါတယ်ကျွန်တော်အရင်ကတော့ဒီ art and design မှာ digital drawing ပဲလုပ်နေပြီးတော့နောက်ပိုင်းဒီ cosplay အလုပ်ကိုစားလုပ်ရင်နဲ့အကြောင်းမှလည်းစတင်ပြလာတယ်ဒီကျွန်တော်တို့ကျောင်းအုပ်ကလည်းဒီကျွန်တော်ရဲ့ဝါသနာပေါ့နော်ဝါသနာကို support ပေးပြီးတော့ဒါမင်းနေနဲ့ဝါသနာပါတယ်ဆိုလို့ရှိရင်မင်းလည်း passionate ဖြစ်တဲ့လူပဲဒီစပြီး try ကြည့်မလားဆိုပြီးတော့ကျွန်တော်ဒီလုပ်ကိုစားလုပ်ဖြစ်တာပါခင်ဗျကျွန်တော်တို့ကျောင်းသားကျောင်းသူတွေအကုန်လုံးကဒီလိုမျိုး diorama တွေပုံတွေဆွဲတာလုပ်ဖို့အတွက်သူတို့ရဲ့အဓိကလောင်စာကျောင်းရဲ့မီးတောက်လိုစိတ်ဓာတ်ပေါ့နော်မီးတောက်လိုစိတ်ဓာတ်ဆိုတော့ passion ပေါ့ကျွန်တော်တို့နာမည်ပေးတာတော့ flame of passion လို့ပေးတာခင်ဗျမငြိမ်းတော့ဘူးပေါ့ဆက်ပြီးတော့လှုပ်နေတဲ့ဟာမျိုးပေါ့နော်ဆိုတော့ February လထဲကနေအခုချိန်ထိကိုတောက်လျှောက်မီးလိုမငြိမ်းမဲနဲ့လှုပ်လာဖို့အတွက်ကျွန်တော်တို့ရဲ့အဓိကလောင်စာ passion ဖြစ်ပါတယ်ကျွန်တော်တို့ Toys and Art ပွဲလေးရဲ့အဓိကရည်ရွယ်ချက်ကတော့ဒီ passionate ဖြစ်တဲ့ကလေးတွေကျွန်တော်တို့ကျောင်းသားကျောင်းသူတွေရဲ့သူတို့ရဲ့ creative product မျိုးစုံ variety မျိုးစုံတဲ့ဟာတွေအကုန်လုံးကျွန်တော်တို့ပြဖို့အတွက်ကိုဒီပွဲကိုပြုလုပ်ရခြင်းဖြစ်ပါတယ်အခုညီမတို့ Toys and Art ပွဲက target ထားတဲ့အယုတ်တွေ diorama တွေကလည်းအခုတရပြည့်သွားပြီပြီးတော့ cosplay တွေလည်းအများကြီးဖိတ်ထားတယ်ပြိုင်ပွဲတွေလည်းရှိတယ် photo booth တွေလည်းရှိတယ် sponsor နေရာလေးတွေလည်းအများကြီးရှိတယ်ဆိုတော့အားလုံးကိုလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်ဒီနေ့ပွဲကတော့ကျွန်တော်မေလ18 session ကို Junction City ဒီ exhibition area မှာစီစဉ်တာပါတယ်လာမယ့်second session မှာကျင်းပမယ်Toys and Artပွဲကိုလာခဲ့ကြဖို့ဖိတ်ခေါ်လိုက်ပါတယ်